Nescafe တောက်ရင်စုစုပေါင်းကြက်သိန်း2000ကျော်တန်မှုရှိဖလာမဘာတယ်လီနော့ဖုန်းငွေပြည့်ကတ်များရရှိနိုင်မဲ့ခွင့်ရလာပါပြီ Nescafe 3-in-1 Rich and Aroma ထုတ်ကြီးတိုင်းမှာတရာကျပ်မှ 9,000 ကျပ်အထိတယ်လီနော့ဖုန်းငွေပြည့်ကတ်များထည့်သွင်းထားတာကြောင့်နီးစရာဆိုင်များမှာဝယ်ယူကန်ဆယ်ရင်ကိုချစ်တဲ့သူတွေနဲ့ပုံမဆက်တော်လိုက်ရအောင်ကဟာကရင်လူမျိုးတို့ရဲ့ရိုးရာစစ်စစ်တစ်ခုဖြစ်တဲ့အပြင်ကရင်လူမျိုးတို့ရဲ့ပြယုတ်လို့လည်းဆိုနိုင်ပါတယ်။ကရင်ဒုံရင်အကပြိုင်ပွဲမှာဒုံအဖွဲ့ခုနှစ်ဖွဲ့ပါဝင်ရှင်ပြိုင်ခဲ့တာဖြစ်ပြီးစုပေးတဲ့အခမ်းအနားပွဲမှာတော့ကရင်ရိုးရာအကတွေအချင်းတွေနဲ့ဖျော်ဖြေတင်ဆက်မှုတွေပါဝင်ခဲ့ပါတယ်။ကရင်ဒုံရင်အကပြိုင်ပွဲကိုဘလို့အမှတ်ပေးဆုံးဖြတ်လဲဆိုတာကိုအခုလိုရှင်းပြပါတယ်။ကျွန်တော်ကတော့ဒီကင်းနီသူချင်းမကြီးဘူကောင်ကစလုပ်တဲ့ကျွန်တော်ဖြော်ရေးဆက်ကော်မတီဥက္ကဋ္ဌနဲ့လုပ်ခဲ့တာပေါ့နော်။နှစ်ပေါင်းများစွာလုပ်ခဲ့တယ်။နောက်ဒီဒုံနဲ့ပတ်သက်လို့ကျွန်တော်လည်းဟိုလေ့လာတယ်ပေါ့နော်။ကင်းပြည်နယ်တို့သွားတယ်။ကင်းပြည်နယ်နေ့ဒီမှာကျွန်တော်ကသွားလေ့လာတယ်။ဒုံပြိုင်ခွင့်နဲ့ပတ်သက်လို့အမှတ်ပေးစီးမြင့်နေပါလေလေ့လာတယ်ဘယ်လိုပေးရတယ်ပေါ့။ဘာညာပေါ့နော်။လေ့လာတယ်လေ့လာတော့တဖြည်းနဲ့ပူသိလာတယ်ပေါ့နော်။အဲသိတဲ့အခါမှာကျွန်တော်တို့အဓိကပေးရတော့အချက်ကြီး၄ချက်ကိုပေးရခင်ဗျာ။နော်။အချက်ကြီး၄ချက်ကတော့ကျွန်တော်တို့ကာကြိုးကအခွက်ကပထမတစ်ချက်နော်နံပါတ်1အချက်ကတော့ကျွန်တော်တို့ဝတ်စားစင်ယူမှုကဒုတိယအချက်နော်တတိယအချက်ကတော့တီဆုံမှုဒါတတိယအချက်သတုဒ္ဓအချက်ကတော့ကျွန်တော်တို့ဒုတိယစုံလင်ပြီးတော့အတန်ညီညာမှုစတဲ့အချက်၄ချက်ကိုအဓိကထားပြီးတယ်ပေါ့နော်1964ခုနှစ်ကစပြီးကရင်နှစ်သက်ခုနှစ်အခမ်းအနားကိုစတင်ကျင်းပခဲ့ပေမဲ့1980ပြည့်နှစ်မှသာကရင်ဒုံရင်အကပြိုင်ပွဲကိုစတင်ပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီနှစ်ပြိုင်ပွဲမှာတော့ပထမစုကိုဘုံကျော်ဒုံအကအဖွဲ့ဒုတိယစုကိုတက္ကသိုလ်များဒုံအဖွဲ့တတိယစုကို ARD တိုင်းဒေသကြီးညောင်တုံးဒုံအဖွဲ့တို့ကအသီးသီးရရှိခဲ့ပါတယ်။နေ့တိခုကတော့ကျွန်တော်တို့ရဲ့ဘိုးဘွားအမွေနဲ့ဒါထားခဲ့တဲ့အမွေဒါတွေဒီနေ့မျိုးဆက်သစ်တွေကနေဆက်လက်ပြီးဒါထမ်းဆောင်ရမယ်ဒီထိမ့်သိမ့်ပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရတော့ကျော်ပြေးခန္ဓာနေနေရတော့ဒုံကတော့ကျွန်တော်တို့အတွက်တကယ်ကို traditional တကယ်ရိုးရာအကပြောဒါဟောပဲကျွန်တော်တို့ကပူရေးဟိုပြိုင်ပွဲပေါ့ဆိုတော့6ဖွဲ့နဲ့10ဖွဲ့အဲ့လိုမျိုးများပြားလောက်တော့ကျွန်တော်စူးစမ်းတော့ပေါ့ကရင်ပြည်နယ်ကနေခေါ်ယူလေ့ကျင့်ခဲ့တဲ့ဘုံကျော်ဒုံရင်အကပြိုင်ပွဲဝင်ကရင်လူငယ်တွေကိုမျက်စိပွင့်နားပွင့်ဖြစ်စေဖို့နဲ့ရိုးရာကိုထိမ့်သိမ့်စေဖို့ရည်ရွယ်ထားတာဖြစ်ပါတယ်။ဒီဒုံတွေကဒီကလေးတွေကိုဒီပြည်နယ်ကနေပြီးတော့ဒီရန်ကုန်လာရောက်ပြီးတော့ရှင်ပြိုင်ပေးတာကျော်ပြေးပေးတာဟာမျက်စိမပွင့်နားမပွင့်သေးတဲ့ဦးစင်းတို့မျိုးဆက်သည့်ကရင်မောင်မဲကလေးတွေကိုမျက်စိပွင့်နားပွင့်အောင်လို့အဲ့ဒါပူဆောင်ပြီးတော့ဆောင်ရွက်တော့ရတယ်ဒီကလေးတွေကနောက်တစ်ချိန်မှသူတို့ရဲ့စာပေသူတို့ရဲ့ရိုးရရေးမှုတွေကိုထိမ့်သိမ်းတဖို့ဒီလိုရွေးရဲနေလေကလေးတွေကိုပြိုးထောင်ပေးတာလည်းဖြစ်ပါမယ်